rhyming breed အစိတ်ကနေပြန်လည်ကြိုးလိုက်ပါပဲဒီနေ့ကျွန်တော်ပြသမယ့်အလေးရတော့ခြံလေးရတော့မဟာမြိုင်လက်မမေးတင်ပါတရှိပြီးတော့နောက်ွယ်လည်းကြမယ်နင်းနွားအဖြစ်တရာရှိမယ်နောက်ကို140ကျော်ရှိတဲ့ဂရန်မီပေါက်ခြံလေးဝက်နဲ့ကျွန်တော်မိတ်ဆက်ပေးပါโอเคဒါတော့ကျွန်တော်တို့မဟာမြိုင်လမ်းမမေးတင်ဖြစ်ပါတယ်ဒီကုမာစီးပွားရေးချက်ချာကြပြီးတော့စီးပွားရေးလုပ်ဖို့နေရာအတွက်အရန်ကိုဦးကောင်းမွန်တဲ့နေရာလေးဖြစ်တယ်ပြီးတော့ခြံွက်လေးရဘောက်ွက်ကြမယ်ဒီကနေစပြီးတော့ကျွန်တော်တို့ဟော်တီတီဆိုရင်မျက်နှာဝ100ရှိမယ်နောက်ကို140ရှိတယ်ဂရမ်မီပေါက်ခြံလေးဖြစ်ပါတယ်ကျွန်တော်တို့အထဲတဲကိုတစ်ချက်လောက်ဝင်ကြည့်အောင်เนาะโอเคဒါတော့ဒီဘက်မှာဆိုလဲဆိုင်ဖွင့်လာတယ်။နောက်ဒီဘက်မှာလည်းကျွန်တော်တို့ဆိုင်ငယ်ရှိသေးတယ်။ဒီမှာဆိုရင်ကျွန်တော်တို့လက်ရှိအငှားထားရတာပေါ့နော်။ဟုတ်နောက်ကိုတစ်ချက်လောက်ကျွန်တော်တို့ဝင်ကြည့်အောင်။ဒါကတော့ကျွန်တော်တို့ခြံရဲ့အနောက်ဖက်မြင်ခွင့်ပေါ့နော်။ဒီဘက်မှာလည်းကျွန်တော်တို့ဒီအိမ်လေးပါသေးတယ်ခင်ဗျာ။ဒီအိမ်လေးကျွန်တော်တို့တစ်ချက်လောက်ဝင်ပြီးကြည့်အောင်နော်။ Okay ပါ။ဒါဆိုရင်သူ့လက်ရှိပါတဲ့အိမ်လေးပါเนาะဟုတ်ကဲ့ဒါလက်ရှိပါတဲ့အိမ်လေးပါเนาะကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဒါခြံထဲမှာပါတဲ့အိမ်တလုံးပါเนาะဒီအိမ်တလုံးလည်းအပါဖြစ်ပါတယ်ကျွန်တော်တို့ရေမီပါပြီးသားပါเนาะလက်ရှိဒါခြံထဲမှာခြံဝင်ထဲမှာရှိတယ်အနေထားဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ခြံရဲ့ဒါအိမ်တော့ဟိုဘက်ခြံဒီဘက်ခြံတွဲရဲ့ပါเนาะကျွန်တော်တို့အပြင်ကတစ်ချက်လောက်သွားကြည့်ရအောင်နော်။ Okay ။ဒါကတော့ကျွန်တော်တို့မအမြိုင်လက်မတန်းကနေတွေ့ရတယ်။ဟိုမှာပါဝါနိုင်ရှိတယ်။နော်။ပြီးတော့ခုနကျွန်တော်တို့ခြံတောက်နေရာလေးကိုကျွန်တော်ချက်လောက်ပြပေးကြည့်မယ်နော်။တောက်နေရာအခြေတော့တော့ရှိတယ်ဆိုတော့ကျွန်တော်ဒီကနေပြပေးကြည့်မယ်။အောက်တိုင်းကတော့ကျွန်တော်ခတ်ပြီးသားပါနော်။ဒီဘက်ပေးပါလေ။အောက်တိုင်းခတ်ပြီးသား။ဒါတော့ကျွန်တော်လမ်းအရင်ထားပါဘော။ Okay ။အောက်တိုင်းဆုံးတဲ့နေရာကိုကြည့်မယ်ဆိုရင်ကျွန်တော်တို့ခုဘက်ခြံမှာသာဆုံးတယ်ခင်ဗျာ။နော်။အောက်တိုင်းအဆုံးကိုကျွန်တော်ပြပါဆိုရင်ဟာဟိုဒီမှာ။ဒါကတော့ကျွန်တော်အောက်တိုင်းဆုံးတဲ့နေရာဖြစ်ပါလေ။ရှိရှိနေတဲ့ခြံအကျဉ်းနဲ့ခြံဒါကတော့ကျွန်တော်ဥဒရိုင်အဆုံးပေါ့နော်မဟာမြိုင်မှာဒီလောက်မဟာမြိုင်လက်မှတ်ပေါ်မှာဒီလောက်ခြံကျဲတဲ့နေရာမျိုးမတွေ့သေးဘူးခင်ဗျ။နော်ဒါကြောင့်စီးပွားရေးလုပ်ရှင်တဲ့မိတ်ဆွေများ၊စာလောက်ဆိုင်ဖွင့်နေတဲ့မိတ်ဆွေများ၊စာလောက်ဆိုင်ဖွင့်နေတဲ့မိတ်ဆွေများအရန်ကိုတင်းတော့တယ်ခြံလေးဖြစ်ပါတယ်။ဒါကြောင့်ဒီခြံလေးကိုဝေးကြည့်နေဆိုရင်မြန်တန်တိကျမကန်စိတ်ချတဲ့ရိုင်မင်းနဲ့ဆက်သွယ်ပါလို့ကြွချင်ပါတယ်။ဟုတ်ကဲ့အားလုံးမင်္ဂလာပါ။